Kau sura ga jema itu ko elon ye pare ya soile ma bau no tenyu shalai de kau ga eyi wa jin ma wa jin ne ta san ne yo ta ma ka khana ko tuku lon ye jema yi ko le a jo ta ya mu le phit paw si ba de upama ni le soin no khaw ma tan ne kha ma myanna ma wa chan ne pu yo ma thula ne ne phin mu yo ga de ko ba phit paw si ba de da jaw mu lo khaw yue shi da ma de kha jema yi twa elon ko ma thik ka nai ne a cha khona cha ko jino ga pyo pya pe twa ma ba phit ba de ဒီကျောင်းဝင်လေးကိုမပြခင်မှာကျွန်တော်တို့ရဲ့လက်မီဒီယာ channel subscribe လို့ပေးထားဖို့တောင်းဆိုပါရစေဗျာကျွန်တော်တို့စားလိုက်ကြအောင်ဗျနံပါတ်1လေပင်းနာခြင်းတင်းရဲ့ခေါင်းကအယမ်းမြင်နေတဲ့အခါဒါမှမဟုတ်အယမ်းနေနေတဲ့အခါမှာလေပင်းနာလာတတ်ပါတယ်ခေါင်းကအယမ်းမှနေတဲ့အခါနဲ့အယမ်းပြောနေတဲ့အခါမှာလေပင်းနာတတ်ပါသေးတယ် ကောင်းပေါ်မှာအချိန်ကြာကြီးကောင်းဆောင်ထားတာကတင်းအိတ်တဲ့ခါမှာအဆင်ပြေစေမှာတော့မဟုတ်ပါဘူးเนาะဥပမာအနေနဲ့တင်းကဗေဒစောင်းအိတ်တဲ့သူဆိုရင်တော့မာလဲမမာပျော်လဲမပျော်တဲ့ခေါင်းမျိုးကိုပဲရွေးရှည်တင်ပါတယ်အဲဒီကလေပင်းကိုအရန်စောင်းစရာမလိုတော့ဘူးပေါ့ဗျာတင်းကမှော့အိတ်တဲ့သူဆိုရင်တော့နုညံ့တဲ့ခေါင်းမျိုးကိုပဲရွေးရှည်တင်ပါတယ်နုညံ့တဲ့ခေါင်းမဟုတ်ရင်ကြာလာတဲ့ခါမှာက
တင်ရွေးချယ်လိုက်တဲ့ခေါင်းကခေါင်းလဲပင်းနဲ့ပခုံးကိုသာမကတင်းရဲ့ကြောကိုပါအကျိုးတရားမှုရှိစေပါတယ်။အဲ့တဲ့ခါမှာတင်းခန္ဓာကိုအနေထားမမှန်ခဲ့ရင်တော့ကြောနာတာကိုပို့ပြီးတော့မှဆိုးသွားစေပါတယ်ဗျ။ဥပမာအနေနဲ့အမှောက်ရတဲ့သူဆိုရင်တော့ကြောမနာအောင်ပြားတဲ့ခေါင်းမျိုးကိုပဲရွေးချယ်တင်ပါတယ်။ဘေးတစောင်းအိတ်တဲ့သူကတော့လဲပင်းမနာအောင်ကြောရုပ်ဖြောင်းနေအောင်အနည်းငယ်မြင့်တဲ့ခေါင်းမျိုးကိုပဲရွေးချယ်တင်ပါတယ်။ပလက်အိတ်တဲ့သူတွေကမမြင်လို့မနိုင်လို့နဲ့ခေါင်းကိုသာရွေးချယ်တင်ပါတယ်ဗျ။နံပါတ်3ခေါင်းကိုက်ခြင်းခေါင်းအနေထားမမှန်တာကလည်းတင့်ကိုခေါင်းကိုက်စေပါတယ်။အိတ်လိုက်တဲ့အခါတိုင်းမှာခေါင်းကအဆင်ပြေဖြစ်နေတဲ့အခါလေပင်းကအားဆက်လာပါတယ်။အချိန်နဲ့ကြာတဲ့အခါမှာတော့ခေါင်းဆပြီးတော့မှကိုက်လာပါတော့တယ်။အဲဒါကြောင့်ကိုယ်အတွက်တသောတသာဖြစ်စေမဲ့ခေါင်းကိုရွေးချယ်တဲ့ပုံကတော့အရေးအကြီးဆုံးပဲဖြစ်ပါရဲ့နော်။နံပါတ်4ဓာတ်မတည့်ခြင်းကောင်းနဲ့ပတ်သက်လို့နောက်ထပ်သတိထားတင်တာကတော့တမတဲခြင်းပဲဖြစ်ပါတယ်။ပင်မလာတဲ့အခါမှာအရင်ဆုံးသွားမိတဲ့နေရာကအိယာဘောကကောင်းအောင်ပါပဲ။တနေကုန်လှုပ်ရှားသွားတဲ့အခါမှာဖုန်တွေဗက်တီးရီးယားတွေကခန္ဓာကိုယ်မှာကပ်ပါလာနေပါတယ်။အဲဒီကနေတစဉ်ဖုန်တွေဗက်တီးရီးယားတွေကခေါင်းအဆီကိုရောက်သွားပါတယ်။ခေါင်းဆွတွေကိုခဏခဏတန်းရှင်းလုပ်တာနဲ့ခေါင်းကိုလျှော်တာကဗက်တီးရီးယားပိုးတွေကိုကာကွယ်နိုင်တဲ့အကောင်းဆုံးနည်းလမ်းတစ်ခုပဲဖြစ်ပါတယ်။ခေါင်းမတက်တဲ့အခါမှာပန်းနာရောဂါ၊နှင်းခူနာ၊နှာပိတ်တာ၊ဝက်ချံပေါက်တာစတဲ့ပြဿနာတွေဖြစ်ပေါ်လာစေပါတယ်။နံပါတ်5အိပ်ရေးမဝခြင်းတနေခုံပင်မလို့အနာယူတဲ့အခါမှာခေါင်းကတသောတသာရှိဖို့လိုပါတယ်အိပ်တဲ့အခါတသောတသာမရှိရင်တော့အိပ်ရေးမဝတော့ပါဘူးအဲဒီခါခန္ဓာကိုယ်မှာလိုအပ်နေတဲ့အားတွေလည်းပြန်မဖြစ်နိုင်တော့ဘူးပေါ့ဗျာအိပ်ရေးမဝတာကလည်းနောက်ဆက်တွဲကြိုးကြိုးတွေကိုအများကြီးဖြစ်ပေါ်လာစေပါတယ်ဗျအိပ်ရေးမဝတဲ့အခါမှာအုံနောက်ကဘလို့မှကိုမလန်းဆန်နိုင်တော့ပါဘူးအဝလွန်ရောဂါသွေးတိုးရောဂါစီးချိုရောဂါစတဲ့နောက်ဆက်တွဲကြိုးကြိုးတွေအထိကိုဖြစ်ပေါ်လာစေပါတယ်အဲဒါကြောင့်အိပ်ရေးဝဝအိပ်ရဖို့ခေါင်းရွေးချယ်တာကအရန်ကိုအရေးကြီးပါရဲ့နော်နံပါတ်6မျက်နှာအသားရည်တင်ကအမှောင်ရည်တက်တဲ့သူဆိုရင်တော့မျက်နှာနဲ့ခေါင်းတွေကကတ်နေမှာအသေးချာပါပဲနော်ခေါင်းဆိုတာကဗတ္တိယပိုးတွေအညစ်ကြေးတွေစီကြီးတွေကတ်နေတဲ့နေရာတခုပါအမှောင်ရည်တဲ့အခါမှာအညစ်ကြေးတွေဖုံတွေကမျက်နှာနဲ့ထိပြီးတော့မှမျက်နှာအသားရည်ကိုပျက်စီးစေမှာပဲဖြစ်ပါတယ်မျက်နှာအသားရည်ပျက်စီးအောင်ထိမ့်သိမ့်နိုင်မယ့်နည်းလမ်းတစ်ခုရှိပါတယ်တစ်ခုကတော့ခေါင်းကိုပုံမှန်လဲလှယ်ပေးတာပါနောက်တစ်ခုကတော့အထူးပြုလုပ်ထားတဲ့ခေါင်းဆုကိုဝယ်သုံးတာပဲဖြစ်ပါတယ်အနေရရှိတဲ့ဗက်တီးရီးယားတွေကိုတပ်ပြီးတဲ့ခေါင်းဆွတွေကိုသုံးရင်တော့မျက်နှာအသားရည်ကိုပျက်စီးစေမှာမဟုတ်ပါဘူးဗျ။နံပါတ်9ဟောက်ချင်းခေါင်းကတောက်တတမရှိတဲ့အခါမှာခေါင်းကမာနေတဲ့အခါခေါင်းကိုအပေါ်ဘက်ကိုရောက်အောင်တွန်းတယ်လို့ဖြစ်သွားပြီးတော့ဖောက်တန်နေဖြစ်ပေါ်လာစေပါတယ်။ပြီးတော့သင်ကဖုန်တွေအမုံတွေနဲ့မတည့်တဲ့အခါမှာနှာခေါင်းပိတ်တဲ့အခါအသက်ရှူလမ်းကြောင်းမှာပိတ်ဆို့နေတဲ့အခါမှာဟောက်တန်တွေထွက်ပေါ်လာနိုင်ပါတယ်။အဲဒါကြောင့်ကျန်းမာရေးအတွက်ခေါင်းရွေးချယ်တာကအရန်ကိုပဲအရေးကြီးပါတယ်ဗျ။မိတ်ဆွေတို့ရောအိတ်တဲ့အခါမှာဘလို့ကောင်းမျိုးကိုရွေးချယ်ကြပါသလဲဒီဗီဒီယိုလေးကိုကြိုက်တဲ့တဲ့ဆိုရင်တော့ like and share လေးလုပ်ပေးကြပါဦးမြတ်အားလုံးကိုပဲကျေးဇူးတင်ပါတယ်နော် see you bye